တော်သားရှင်ပရိသတ်တွေအားလုံးပါရိသပါသာသတာတွေတေခရောင်းရှင်ကိုထမှန်ပြီးကြတောင်းဆက်ပြီးလိုက်ပါရယ်အမေသက်ရှင်လိမ့်မနေပြည့်ဆိုရယ် Facebook ကောက်ပွင့်ရှောင်းကလေးခိုင်ပရိကျော်တိချွန်ထားရယ်မိခွန်အိုအပြုတ်ပီဒီဆိုရယ်တေခရောင်းရှင်ကိုတောင်းဆိုပြီးကြပါရယ်သူကတော့ခေတ္တမလေးရှားနိုင်ငံကိုရောက်ရှိနေပါရယ်အဝိတနေရကကျွန်တော်အမေကိုသတိရလို့ပါဆိုပြီးကြတောင်းဆိုပြီးကြစားဖိုက်ပါရယ်ဟုတ်ပါရောခန်းစားနားဆောင်ပြေးကြပါမယ်Oh, no.
Mama, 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 mama